မင်းသားယွန်းအာအင်းရဲ့ဆေးကြသုံးဆဲမှုကြောင့်ထိခိုက်နနာသွားခဲ့ရတဲ့တောင်ကိုရီးယားနေပညာရှင်များမင်းသားယွန်းအာအင်းဟာမကြသေးခင်ကပဲဆေးသုံးဆဲပြမှုကြောင့်ပြည်သက်တွေစီကနေဝေဖန်မှုများစွာခံခဲ့ရသူဖြစ်ပါသည်တာကိုရီးယားလူမျိုးများစုဟာစေဝါသုံးဆွဲတဲ့လူပညာရှင်တွေဆိုတားမြစ်ပိတ်ပင်တက်ပြီးဝေဖန်တိုက်ခိုက်လေးရှိကြသူဖြစ်ပါတယ်။ဒါကြောင့်မင်းသား UIN ပါဝင်တဲ့ Netflix series တစ်ခုဖြစ်တဲ့ Goodbye at ဟာဧပြီလ26ရက်နေ့ကပဲပြည်သက်ရှိရောက်ရှိလာခဲ့ပါတယ်။ဒီလိုရောက်လာဖို့တနေ့ကြောစူးစမ်းခဲ့ရပြီးအခြားလူပညာရှင်တွေကပါအချိန်ရောစိတ်ရောနှိမ့်ခဲ့ရတာပါ။ဒါပေမဲ့အခုမှတော့ထုတ်လွှင့်ခင်မရပဲပိတ်ပင်ခံလိုက်ရပါတော့တယ်။ဒါကြောင့်မင်းသားပါဝင်တဲ့ဇဝင်ခန်းချုပ်ကိုဖြုတ်ချပြီးအချိန်ယူပြီးမှထုတ်လွှင့်ခဲ့တာတော့ဇဝင်ခန်းချုပ်ကိုကြည်ရတာအဆင်မပြေဖြစ်ရတယ်ဆိုတော့တောင်ကိုရီးယားပြည်သက်တည်းရဲ့ဇောတကတန်မှုအချို့ကိုခံနေရသေးပါဒါကြောင့်ဒရိုက်တာရဲ့စူးစမ်းမှုအပါအဝင် My Dearest မင်းသမီး and Onjin Kim Bo Min Kim Kan Hon Kim Do Hee Kim Myo Okene တရုတ်ဆောင်များစွာကထိခိုက်နေနိုင်ခဲ့ရတာပဲဖြစ်ပါတယ်